တကယ်ကြီးနေနဲ့ online မှာစကားပြောရချက်ပြင်မာတွေ့ရတာပျော်ပျော်ဝတ်ကောင်းနေ Google Match Fresh အသစ်နဲ့ဆိုအမြဲစနေလေပေါ့သူနဲ့ပြင်မာတွေ့ရတာပျော်ဝတ်ကောင်းဆုံးပဲကျေးဇူးပဲ Google Match Fresh ကြီးလက်စနေ Google နဲ့တော့အချိန်နဲ့ရုံကြည့်မှုပြည့်ပဲMFF ဖူဇယ်လီ 2019-2020 ပြိုင်ပွဲကိုလာမယ့်နိုဝင်ဘာလတတိယပတ်လောက်မှာစတင်ကျင်းပပြီးသွားမှာပဲဖြစ်ပါတယ်ပြိုင်ပွဲအတွက်ကိုတော့မနစ်ကောင်ကိုမြိုင်ထားတဲ့ပြိုင်ပွဲဝင်၁၀တင်းနဲ့ခြေစစ်ပွဲအောင်မြင်မယ်အသင်းစုစုပေါင်း၁၂တင်းကအရှင်ပြိုင်ကစားမှာပဲဖြစ်ပါတယ်ခြေစစ်ပွဲကိုဝင်ရောက်ရှင်ပြိုင်မယ်အသင်းတွေကတော့အော်တိုဘလ16ရက်နေ့ကနေစတင်ပြီးအော်တိုဘလ30ရက်နေ့ထိမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ထံကိုစီရင်ပေးသွင်းရမှာပဲဖြစ်ပါတယ်ခြေစစ်ပွဲဝင်မယ်အသင်းတွေဟာပြိုင်ပွဲဝင်ချင်းငွေကြက်3သိန်းနဲ့စပွန်ငွေ3သိန်းပေးသွင်းရမှာဖြစ်ပြီးသတ်မှတ်ထားတဲ့စီမင်းနေနဲ့ဝင်ပြန်ရမှာပဲဖြစ်ပါတယ်ပြိုင်ပွဲဝင်ရောက်ရှင်ပြိုင်မှုအတွက်ကတော့အာမခံကြီးသိန်း30ပြိုင်ပွဲဝင်ချင်း5သိန်းနဲ့စပွန်ငွေ2သိန်းစုစုပေါင်း38သိန်းပေးသွင်းရမှာပဲဖြစ်ပါတယ်ပြိုင်ပွဲဝင်ကလပ်အသင်းအသင်းမှာတော့ကစားသမားအနည်းဆုံး16ဦးကနေအများဆုံး20ဦးနိုင်ငံသား2ဦးနဲ့အဖွဲ့စည်းနိုင်ပြီးရော2000ခုနှစ်ဇန်နဝါရီလ1ရက်နေ့နောက်ပိုင်းမွေးဖွားသူအသက်19နှစ်ယောက်ကစားသမား2ဦးကတော့မဖြစ်မနေဝင်ပါရမှာပဲဖြစ်တယ်လို့သိရပါတယ်ရှင်